မင်္ဂလာပါခင်ဗျာ Crispy Co Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့အတွက်မီနူလေးကတော့ကျွန်တော်မနေ့စာအနေနဲ့ပဲစနောက်အရင်ဟင်းအနေနဲ့ပဲ3ဆောင်အဆင်ပြေတယ်ဘွဲ့ဦးချောင်းကြက်ဥကြော်လေးပဲခင်ဗျဖြစ်ပါတယ်ခင်ဗျကျွန်တော်ကိုဗစ်ကာလနဲ့မှာအားရှိအောင်စားမယ်ဆိုရင်ဒီကောင်လေးကစားဖို့တင့်လျော်တဲ့မီနူတစ်ခုပဲဖြစ်ပါတယ်ဒီမီနူလေးမှာပါဝင်တဲ့ item လေးတွေတော့ကျွန်တော်ချက်သွန်မိတ်ပါမယ်ချက်သွန်ဖြူပါမယ်နောက်ဝက်ချောင်းပါမယ်ကြက်ဥနှလုံးပါမယ်စီနင်းငယ်ပါမယ်ငါးငမြရည်နင်းငယ်ပါမယ်အရသာမုံတစုံပါမယ်နောက်တကြားပါမယ်ပထမဆုံးကျွန်တော်ကျုပ်ဝက်ဥချောင်းကိုပါလေးလိုက်ပါမယ်မထူမပါလေးပေါ့မထူပါလေးတော်လေးဝက်ဥချောင်းလှီးပြဝက်ဥချောင်းတွေကျွန်တော်တစ်ခုနဲ့တစ်ခုကတ်မနေအောင်ခွာထားပြီးကြော်တဲ့ခါမှာအဆင်ပြေပါတယ်သူကြော်လိုက်စီကန့်နေခွာခဲ့တယ်ကျွန်တော်ဝက်ဥချောင်းဒီတစ်စိတ်တုံထားပါတယ်ယူရီယာစာနေရတာဘာတစ်စိတ်လေးမပြောတတ်ဘူးယူရီယာဝက်ဥချောင်းအဲ့ဒီကောင်ကစားလို့ရတာတော်တော်ကောင်းပါကျက်သွန်ဖြူတပြားရိုက်ပြီးလုံးဆင်းပြီးပါမယ်ချက်သွန်မိတ်ကိုတေးလေးလီးထားပါကျွန်တော်ဝက်ဥချောင်းရင်ကြော်ဖို့စီနည်းနည်းလေးထည့်ပါဒီခုနလီထားတဲ့ဝက်ဥချောင်းလေးထည့်ကြော်လိုက်ပါမယ်ပြီးရင်ကျွန်တော်ကြက်သွန်ဖြူထည့်ကြအောင်ကြက်သွန်ဖြူကအရင်မကြော်တာလေကြက်သွန်ဖြူကအရင်တူးတတ်လို့ပါအဲဒါမို့နည်းနည်းဝက်ဥချောင်းလေးကြက်ခံနေလေးမှာကြက်သွန်ဖြူထည့်ကြပါမယ်ပြီးရင်ကျွန်တော်ကျုပ်နှလုံးခွဲပြီးထည့်လိုက်ပါမယ်
ကျုပ်ဒီဒီနေသားမျိုးရောက်ပြီဆိုလို့ရှိရင်ဟိုဟာဝုတ်ကြောင့်လည်းရောပြီးကြော်လိုက်လို့ရပါပြီအရသာမို့တရားငန်းငန်းနေလို့ထည့်ပါမယ်တရားလက်ဖိစုံနဲ့2စုံငန်းငန်းနဲ့ရလက်ဖိစုံနဲ့3စုံထည့်ပါမယ်ကျွန်တော်10မိနစ်လောက်ရတာနတ်အောင်ကြော်ပြီးသွားပြီဆိုလို့ရှိရင်မိဘွားချလို့ရပါပြီပြီးကျွန်တော်စက်သွန်ခုနစောစောလီထားစက်သွန်မိတ်ကလေးအပေါ်ကနေဖြူပြီးလို့ရှိရင်3ဆောင်လို့ရပါပြီခင်ဗျာကျွန်တော်ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတဲ့တငယ်ချင်းများအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးတွေကိုနှစ်သက်တယ်ဆိုလို့ရှိရင် like share နဲ့ subscribe ပြီးလုပ်ပေးဖို့တောင်းဆိုချင်ပါတယ်နောက်ဗီဒီယိုလေးမှာပြန်ဆုံကြပါမယ်ကျေးဇူးပါ bye bye